အားလုံးပဲမင်္ဂလာပါခင်ဗျာ For Your Scale Computer Training Center ကနေပြီးတော့အားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ share လုပ်ပေးမှာတော့ဘာသာစကားလေ့လာတဲ့အခါမှာ ChatGPT ကိုဘယ်လိုအကျိုးရှိရသုံးချပြီးတော့လေ့လာရမလဲဆိုတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့ share လုပ်ပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးပြီးဆုံးသွားတဲ့အခါမှာမိတ်ဆွေတို့အတွက် scale တခု knowledge တခုတိုးသွားမယ်လို့ကျွန်တော်ရဲရဲအားမခံပါတယ်အဲ့တော့ကျွန်တော်စားလိုက်ကြအောင်ကျွန်တော်တို့ ChatGPT ကိုအသုံးပြုဖို့အတွက် Google Chrome နဲ့ကိုကျွန်တော်တို့အရင်ဆုံးဝင်လိုက်မယ်အပြီးတော့ရင် ChatGPT ဆိုပြီးကျွန်တော်တို့ရိုက်ရှာလိုက်မယ်အဲ့ဆိုရင်ဒီ website လေးတစ်ခုကြာလာမယ်ပေါ့နော်အဲ့ဒီ website လေးတွေကိုကျွန်တော်ဝင်လိုက်မယ် website လေးရောက်ပြီဆိုတာနဲ့ဒီ try ChatGPT ဆိုတာလေးကိုကျွန်တော်တို့နှိပ်ပြီးဝင်လိုက်မယ်အဲ့ဆိုရင်တော့ကျွန်တော်တို့ဒီမှာစာရိုက်ပြီးတော့စာရိုက်လို့ရမယ်ဒီနေရာလေးတစ်ခုရလာပြီပေါ့နော်အဲ့မှာကျွန်တော်ဘာကိုမေးမလဲဆိုတော့ရက်သက်တစ်ပတ်အတွင်းမှာရှိတယ်ဒီတိုင်းလာအိမ်ကစသဖြင့်ရက်တွေကိုဂျပန်လိုဘယ်လိုခေါ်လဲဆိုပြီးကျွန်တော်မေးလိုက်မယ်ပေါ့နော် right 7 day in a week with Japanese language ဆိုပြီးတော့နော်ကျွန်တော်မေးလိုက်မယ်အဲ့မှာဆိုရင်တော့သူကကြာလာပြီပဲဒီမှာဒီ9ရက်လုံးကိုဒီရိုမာကြီးလို့ရောခန်းကြီးလို့ရောဟီယာကနာလို့ရောအင်္ဂလိပ်လို့ပေါ့နော်ကြာလာတယ်ဒီမှာကဆွရောပြီးခါရောပြီးစူရောပြီးဆိုပြီးတော့နော်စသဖြင့်ပေါ့ဒါဂျပန်ကလေးလာနေတဲ့လူကြီးဆိုရင်ဒါသိပါတယ်ပေါ့နော်အဲကျွန်တော်နောက်တစ်ခုဗာမင်းကောင်းမယ်ဆိုတော့တကယ်ချင်းကိုဂျပန်လို့ဘယ်လိုခေါ်လဲဆိုပြီးကျွန်တော်မေးကြည့်လိုက်မယ် right friends with Japanese language တော့အလိုမျိုးရိုက်ရှာပြီးတော့မေးကြည့်လိုက်မယ် with Japanese language အဲ့ဆိုရင်တော့ကျွန်တော်ဒီမှာကြာလိုက်ပါတော့တိုမိုသားချီတကယ်ချင်းဂျပန်လို့တိုမိုသားချီလို့တကယ်ချင်းကိုခေါ်တယ်အဲ့ဆိုတော့ကျွန်တော်တို့ဒီဂျပန်လိုမှမဟုတ်အခြားဘာသာတစ်ခုနဲ့ပြောင်းဝင်ကြည့်မယ်ရက်သက်တစ်ပတ်အတွင်းမှာရှိတယ်ဒီ9ရက်ပေါ့နော်ဒီ9ရက်လုံးကိုကျွန်တော်ဒီတစ်ခါတရုပ်လို့ဘယ်လိုခေါ်လဲဆိုပြီးမေးကြည့်လိုက်အဲ့ဆိုရင်တော့ဒီမှာကြာလာပြီပေါ့နော်ဒါကျွန်တော်တော့နားမလည်ဘူးအခုလိုနီးလေးနဲ့အခြားဘာသာစကားတွေနဲ့လည်းစမ်းကြည့်လို့ရပါတော့ကျွန်တော်ဒီမှာဘာသာစကားနှစ်ခုနဲ့ပဲကျွန်တော်လုပ်ပြပြသွားမှာဖြစ်ပါတယ်အဲ့ဆိုရင်တော့ဘာသာစကားလေ့လာတဲ့အခါမှာဒီ ChatGPT ကိုဘယ်လိုအကျိုးရှိရသုံးချရမလဲဆိုတာကိုအားလုံးမသိသွားကြလိမ့်မယ်လို့ထင်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြတဲ့အတွက်အားလုံးကျေးဇူးအများကြီးတင်ရှိပါတယ်ဒီဗီဒီယိုလေးပြီးဆုံးသွားတဲ့အခါမှာ message တို့အတွက် scale တစ်ခု knowledge တစ်ခုတိုးသွားမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒီလိုဗီဒီယိုလေးကိုအများနဲ့ step ပေးပါအောင်ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးရင် subscribe လုပ်သွားပေးပါအောင်ဗီဒီယိုအသစ်တင်တာရှိနိုင်မှုအတွက် notification လောင်းလေးကိုလည်းနှိပ်သွားပေးပါအောင်လို့ကျွန်တော်ဘက်ကပြသရခံလိုက်ပါတယ်အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးကိုပိုင်ဆိုင်နိုင်ပါစေခင်ဗျာ